မင်္ဂလာပါကျွန်တော်လူသားအားလုံးဟာဒီလောကမှာဧည့်သည်ဖြစ်ရောက်လာကြတဲ့သူတွေဖြစ်တယ်ဆိုပြီးတမန်ကျမ်းစာနဲ့ဖော်ပြထားပါတယ်ကျွန်တော်အားလုံးဟာဒီလောကကနေတနည်းမဟုတ်တနည်းတနည်းမဟုတ်တနည်းနဲ့ကျွန်တော်ထွက်ခွာသွားကြရမယ့်သူတွေကြီးပဲဖြစ်ပါတယ်အဲ့ဒါမှာအရေးကြီးဆုံးကကျွန်တော်ဒီလောကထဲကနေထွက်ခွာသွားတဲ့အခါကြရင်ကျွန်တော်ဘယ်ရောက်မလဲဆိုတာအင်မတန်မှအရေးကြီးပါတယ်တမန်ကျမ်းစာထဲမှာဖခင်သခင်ရှိသလိုဖခင်သခင်ရဲ့နိုင်ငံတော်လည်းရှိပါတယ်သူဖရာသခင်ဟာတန်ရှင်းတော်မူသောဖရာသခင်ဖြစ်သလိုသူ့ရဲ့နိုင်ငံတော်ဟာလည်းတန်ရှင်းသောနိုင်ငံတော်ဖြစ်ပါလေ။ဗျာဒိတ်ကျမ်းအခန်း21အငယ်29ကိုကြည့်မယ်ဆိုရင်သူဖရာသခင်နိုင်ငံတော်ထဲမှာအပြစ်ရှိသောသူတစ်စုံတစ်ယောက်မှဝင်လို့မရဘူးဆိုပြီးတော့မှဖော်ပြထားပါလေ။ဒါမှကျမ်းစာကိုကြည့်တဲ့အခါမှာကျွန်တော်လူသားတွေအားလုံးဟာမွေးကလေးကအပြစ်ပါလာတယ်ဆိုပြီးတော့မှဖော်ပြထားပါလေ။ဒီဟောင်းကြည့်မယ်ဆိုရင်ကျွန်တော်အထဲမှာရေအားနောက်ကြည့်နေပါတယ်ဒါကျွန်တော်လူသားတွေအားလုံးကိုပုံဆောင်ပါတယ်ကျွန်တော်လူသားတွေအားလုံးဟာမွေးကလေးကအပြစ်ပါပြီးတော့မှမွေးဖွားတယ်လို့ပြောပါတယ်ဒါပေမဲ့ကျွန်တော်တို့လူသားတွေအားလုံးဟာအမျိုးမျိုးနဲ့ဖုံးကွယ်ကြပါတယ်ကျွန်တော်ကိုကျွန်တော်ဘလောက်ပဲဖုံးကွယ်နေပါလိမ့်စေကျွန်တော်အထဲမှာရှိတဲ့အပြစ်ကတော့ဘလို့မှဖုံးကွယ်လို့မရပါဘူးလူကတော့အပေါ်ရန်အစင်းတရံကိုကြည့်ပါတယ်ဒါပေမဲ့ထာဝရဘုရားကတော့အတွင်းသဘောကိုကြည်တယ်လို့ဖော်ပြထားပါတယ်ကျွန်တော်အပေါ်ရန်ဘလောက်ပဲဖုံးကွယ်နေပါလိမ့်စေကျွန်တော်အထဲမှာရှိတဲ့အပြစ်ကတော့ဘုရားသခင်ရှေ့မှာဖုံးကွယ်လို့မရပါဘူးခြားနာခြင်းအလင်းမရှိလူအားလုံးမှာအပြစ်ရှိတယ်လူအပေါင်းတို့ဒုစရိုက်ကိုပြုပြီးတော့ဘုရားသခင်ရှေ့မှာအတရေပြက်လက်ရှိကြရည်လို့ဖော်ပြထားပါတယ်ဒီဘုနှစ်ဘုကိုကြည့်မယ်ဆိုရင်ဒါဘုရားသခင်ကိုပုံဆောင်ပါတယ်ဘုရားသခင်ဟာတန်ရှင်းတယ်သူ့ရဲ့နိုင်ငံတော်ဟာလည်းတန်ရှင်းတယ်ဒါကြောင့်ဒီလိုအပြစ်နဲ့ပြည့်နေတဲ့ညဉ့်ညမ်းနေတဲ့ရေကိုဒီထဲမှာကျွန်တော်ထဲ့မှာမဟုတ်တလို့ပဲအပြစ်ရှိတဲ့ကျွန်တော်လူသားတွေကိုဘုရားသခင်ကလက်မခံပါဘူးဘုရားသခင်ရဲ့နိုင်ငံတော်ထဲမှာလည်းဝင်လို့မရပါဘူးဒါကြောင့်အပြစ်ရှိတဲ့ကျွန်တော်တို့ဟာဘုရားသခင်နဲ့မိတ္တဟာယဖွယ်လို့မရတော့ပါဘူးတင်းတို့အပြစ်ဟာဘုရားသခင်နဲ့ကွာစေတယ်လို့ပြောပါတယ်တင်းတို့ရဲ့ဒုစရိုက်ကဘုရားသခင်မျက်နှာလွဲစေတယ်လို့ပြောပါတယ်ကျွန်တော်လူသားတွေဟာအပြစ်ပါပြီးမွေးဖွားတယ်လို့ဒုစရိုက်အပြစ်ကိုထပ်ပြုတ်ပါတယ်လူစေအပြစ်ကိုပြုတယ်ကျွန်တော်တို့ဟာတာ၍တာ၍ဘုရားသခင်ရှေ့မှာယွန်ရှာပွဲအတရေပြတ်တဲ့သူတွေဖြစ်ပါတယ်ဒါကြောင့်ဘုရားသခင်နဲ့မိတ္တဟာယဖွဲ့လို့မရသလိုဘုရားသခင်ရဲ့တန်ရှင်တဲ့နိုင်ငံတော်ကိုလည်းကျွန်တော်တို့ဝင်စားလို့မရပါဘူးဒါပေမဲ့ကျွန်တော်လူသားတွေဟာကုသကောင်းမှုအကျင့်သီလအမျိုးမျိုးနဲ့ကျွန်တော်တို့ကြိုးစားပြီးတော့မှအပြစ်ကနေလွတ်ဖို့ရန်အတွက်ကြင့်ကြံပြုမှုကြပါလေကောင်းမှုကုသတွေလုပ်တယ်ကောင်းပါလေအဲ့ဒီကျွန်တော်လုပ်တဲ့ကောင်းမှုကုသိုလ်အကျင့်သီလအလှူဒါနတွေအားလုံးဟာကျွန်တော်မှာရှိတဲ့အပြစ်ကိုတန်ရှင်းစင်ကြယ်အောင်မတဆွမ်းနိုင်ပါဘူး။ဒါတွေမကားဆိုကျွန်တော်မှားပြီးတော့မှအပြစ်တွေထပ်ပြုမိတယ်။ကျွန်တော်ကတာ၍တာ၍ကျွန်တော်အပြစ်တာလင်ကြီးသွားတယ်။အသက်ကြီးလေအပြစ်ကြီးလေအသက်ကြီးလေအပြစ်များလေပဲဖြစ်လာပါတယ်။ဒါကြောင့်ကျွန်တော်အစွမ်းအစနဲ့အပြစ်ကနေလွတ်ပြီးတော့မှအပြစ်ကနေတန်ရှင်းစင်ကြယ်ပြီးတော့မှဖယားသခင်နဲ့ဆက်ဆံနိုင်ဖို့ရန်ကျွန်တော်မတတ်နိုင်ပါဘူး။ကျွန်တော်အပြစ်ကနေလွတ်မြောက်ပြီးတော့မှအပြစ်ကင်းစင်ပြီးတော့မှဘုရားသခင်နိုင်ငံတော်ဝင်ဖို့ရန်အတွက်ကျွန်တော်ရဲ့အရေးချင်းကျွန်တော်ရဲ့အစွမ်းစားနဲ့မတတ်နိုင်ပါဘူး။ဒါကြောင့်ဘုရားသခင်ကသူ့ရဲ့တပါးတော်သားတော်ယေရှုခရစ်တော်ကိုကျွန်တော်တို့အတွက်ဆီလှုပ်ပေးခဲ့ပါတယ်။တမန်ကျမ်းစာကယေရှုခရစ်တော်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟုသောစကားသည်တစ္ဆာစကားဖြစ်၏။အကျွင်းမဲ့ခံယူအပ်သောစကားလည်းဖြစ်၏လို့ပြောပါတယ်။ဒါဆိုရင်သခင်ယေရှုကကျွန်တော်တို့ကိုဘယ်လိုကယ်တင်တယ်လဲဆိုတော့လက်ဝါးကားတိုင်းမှာကျွန်တော်အပြစ်တွေအသေးခံပြီးတော့မှသူ့ရဲ့တန်ရှင်းတဲ့အသွေးအပြင်ကျွန်တော်အပြစ်ရှိသည်များကိုစေကျော်ပေးပါတယ်။သုံးရမြောက်သောနေ့မှာတည်ခြင်းတရားကိုအောင်မြင်ပါမှာရှင်ပြန်ထမြောက်တော့ကယ်တင်ရှင်ဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဘုရားကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံမယ်ဆိုရင်ကျွန်တော်ရဲ့အသက်တာဟာသခင်ယေရှုခရစ်တော်ရဲ့လက်ဝါးကားတိုင်းမှာအသေးခံပေးခြင်းအသွေးသွန်းလောင်းပေးခြင်းကိုကျွန်တော်ခံယူမယ်ဆိုရင်ကျွန်တော်ဟာဒီထဲမှာကဲ့သို့ပဲအစကဘလောက်ပဲအပြစ်နဲ့ဆုံးညစ်နေပါစေသခင်ယေရှုရဲ့အသွေးတော်ကကျွန်တော်ကိုမိုးပွင့်ကဲ့သို့ဖြူစင်စေမယ်လို့ပြောပါတယ်။တမန်ကျမ်းစာမှာသခင်ယေရှုရဲ့အသွေးတော်အဖြစ်အပြစ်လွတ်ခြင်းတည်းဟူသောရွေးနှုတ်ကယ်တင်ခြင်းကျေးဇူးကိုခံရကြတယ်လို့ပြောပါတယ်။လာကြတရားစီရင်ကြကုန်အားသင်တို့အပြစ်သည်နေသောအစဉ်ရှိတော်လဲမိုးပွင့်ကဲ့သို့ဖြူစင်မယ်လို့ပြောပါတယ်။ကျွန်တော်ဟာကိုယ့်ဘာသာကိုအပြစ်ကနေလွတ်မြောက်ဖို့ရန်အတွက်မတတ်နိုင်ပါဘူး။ဒါကြောင့်ကျွန်တော်အပြစ်တွေအသေးခံပြီးတော့မှအသွေးတော်အဖြစ်ကျွန်တော်အပြစ်ကိုဆေးကြောပေးတဲ့သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့သခင်ယေရှုခရစ်တော်ကိုမိမိအသက်သခင်ဖြစ်ယုံကြည်လက်ခံမယ်ဆိုရင်
ကျွန်တော်တို့ဟာအပြစ်ကနေလွတ်မြောက်ပေါ်မှာထာဝရဖြောင့်မတ်ခြင်းတန်ရှင်းစင်ကြယ်ခြင်းကိုရရှိခံစားမှဖြစ်ပါလေ။ဖယားသခင်နဲ့ဆက်ဆံခွင့်ကိုရရှိမှဖြစ်တယ်လို့ဒီလောကကနေထွက်သွားရင်လေ။ဥခြင်းနာခြင်းတေခြင်းမရှိတော့လေ။ထာဝရဒုက္ခဖယားသခင်ရဲ့ကောင်းငင်နိုင်ငံမှာကျွန်တော်ဝင်စားခွင့်ရရှိမှဖြစ်ပါလေ။ကျွန်တော်လူသားတွေအားလုံးအပြစ်နဲ့ကင်းတော့သူတယောက်မှမရှိပါဘူး။ကျွန်တော်အပြစ်ကနေလွတ်ဖို့ရန်အတွက်ကျွန်တော်ဘာသာကျွန်တော်မတတ်နိုင်ပါဘူး။ဒါကြောင့်ကျွန်တော်ဘာသာကျွန်တော်မတတ်နိုင်တဲ့အတွက်ကြောင့်သခင်ယေရှုကကျွန်တော်ကိုကယ်တင်ဖို့လောကကိုကြွာလာခဲ့ပြီဖြစ်ပါလေ။ကျွန်တော်အပြစ်အတွက်အသေးခံပေးပြီဖြစ်ပါလေ။အသွေးသွန်းလောင်းပြီးကျွန်တော်အပြစ်ကိုဆေးကြောပေးပါလေ။သုံးရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ပါလေ။ကျွန်တော်အတွက်ကောင်းကင်ဘုံမှာထာဝရအနေအားကိုပြင်ဆင်ပေးပါလေ။ဒါကြောင့်သခင်ယေရှုခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတော့မှသခင်ယေရှုနောက်လိုက်ပြီးတော့မှသခင်ယေရှုရဲ့တွင်တင်မှုကိုခံယူပြီးတော့မှသခင်ယေရှုနဲ့အတူအသက်ရှင်ခြင်းအပြင်ဒီလောကမှာလည်းပဲသခင်ယေရှုရဲ့ခွန်အားနဲ့အသက်ရှင်ပြီးတော့မှဒီလောကနဲ့ထွက်သွားလည်းပဲဖခင်သခင်ရဲ့ကောင်းကင်နိုင်ငံတော်မှာထာဝရအမွေခံဖို့ရန်အတွက်သခင်ယေရှုရဲ့ကယ်တင်ခြင်းစုကျေးဇူးကိုယုံကြည်လက်ခံဖို့ရန်အတွက်ဒီအရာအလေးအားဖြင့်တိုက်တွန်းဝင်ခါလာရပါတယ်။အရောက်တိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။